မင်္ဂလာပါရှင်ဒီနေ့မှာစိုက်ပျိုးရေးဝါသနာရှင်များအတွက်အရန်ကိုအသုံးဝင်ပြီးငွေကုန်ကြေးကျတက်တာဒီလန်ကောင်းတစ်ခုကိုမျှဝေပေးခြင်းပါတယ်ကျွန်တော်တို့အိမ်မှာရှိတဲ့မုံပုံကချက်လက်ကားရည်နဲ့စားလို့ကိုပေါင်းဆက်လိုက်မယ်ဆိုရင်အပင်တွေအတွက်အကောင်းဆုံးတဘာဝအားစိနဲ့ပို့သက်စေကိုရရှိနိုင်ပါတယ်ပြုလုပ်နေရတော့အလွန်လွယ်ကူပါတယ်ဒီမှာအောင်ဆုံးချက်လက်ကားရည်100 gram စား50 gram နဲ့မုံပုံဆိုတာ100 gram ကိုပြင်ဆင်ပါပြီးရင်အဲ့ဒီပါဝင်ပစ္စည်းတွေကိုရေ30လီတာနဲ့တေချာစွာရောဆက်ပေးရမှာဖြစ်ပါတယ်ဒီ formula ကိုအပင်တွေရဲ့အရွက်ပေါ်မှာနှံ့ဆက်အောင်ဖြန့်ပေးခြင်းအားအပင်တွေကိုပိုးမွှားကိစ္စစေပြီးတန်ဆွမ်းစေပါတယ်။ဒါတင်မကပါဘူးရှာလကာရည်နဲ့မုံပုတ်ဆိုတာကမြေစီလွှာရဲ့တန့်စင်ရည်ကိုထိမ့်ညှိပေးပြီးစားကလည်းမြေငံတက်ကိုထိမ့်ညှိပေးပါတယ်။အပင်တွေကအာဟာရတက်ပုံမစုပ်နိုင်အောင်ကူညီပေးပါတယ်။ဒီနီလန်းကိုဟင်းသီးရွက်တွေတင်မကပဲပန်းပင်တွေနဲ့သီးပင်တွေကိုမှအသုံးပြုနိုင်ပါတယ်။စမ်းကြည့်ဖို့အကြံပြုချင်ပါတယ်။အားလုံးပဲအောင်မြင်တဲ့စိုက်ပျိုးရေးနီလန်းကိုပိုင်နိုင်ကြပါစေရှင်။